ပတ်မှာတော့စောင်းစီတပိဒါကိုရည်ညွှန်းစေ4390ချက်သတ်မှတ်ထားပြီးဗရင်အောင်လက်ကားထိုင်စေ4500ချက်နဲ့ရောင်းချပေးနေတယ်လို့ဗရင်အောင်စောင်းစီလက်ကားထိုင်မှသိရပါတယ်မြန်မာနိုင်ငံစီကုံတဲ့နဲ့စီလုံငန်းရှင်များအသင်းရဲ့စီစဉ်မှုနဲ့ကုမ္ပဏီတွေကနေဗရင်အောင်လက်ကားထိုင်ကိုရည်ညွှန်းလက်ကားစေ4390ချက်နဲ့ရောင်းချပေးတာဖြစ်ပြီးဗရင်အောင်လက်ကားထိုင်မှာလက်လီဆိုင်တွေကိုစောင်းစီတပိတ်သားလင်း4500ချက်နှုန်းနဲ့ရောင်းချပေးတာဖြစ်တယ်လို့ဆိုပါရယ်အခုအပတ်အောက်တိုဘာ2ရက်မှ8ရက်အထိစောင်းစီပေါက်ဈေးတွေနဲ့ရောင်းချပေးနေတဲ့စီစဉ်တွေနဲ့ပတ်သက်လို့ဗရင်အောင်စောင်းစီလက်ကားထိုင်မှာတာဝန်ရှိသူတဦးကအခုလိုပြောပြထားပါတယ်ကျွန်တော်တို့ဒီနေ့ကဟိုပါလေ4390လေဒါကကျွန်တော်တို့ကတော့အင်အားနည်းရတဲ့အလုံး20လေးက15လုံးကိုသူအပင်ရချပေးတဲ့အဲ့ဒါကိုပြန်ပေးရတယ်4500နဲ့ကျန်တဲ့5လုံးကသူပေါက်တယ်နဲ့နောက်ပြီးတော့အဲ့တော့ပေါ့ရတုကခုချွေမှုကနေပြီးတော့လွတ်တဲ့လူကြီးအဲ့ဒါမျိုးတွေရောင်းပေးရပါစောင်းစီတွေကိုအခုချိန်မှာရက်ကွက်အုပ်ချုပ်ရေးမှုတွေစီပင်တွေကနေစီစဉ်ပြီးတော့လိုက်လံရောင်းချပေးနေတဲ့အတွက်အရင်ကထက်စာရင်တော့ကြကြံပြက်ပြက်လေးတော့ရရှိသွားမှာဖြစ်တယ်လို့ဆိုပါတယ်မြန်မာနိုင်ငံစီကုံတဲနဲ့စီလုံငန်းရှင်များအသင်းရဲ့စီစဉ်မှုနဲ့အောက်တိုဘာ2ရက်မှာရန်ကုန်မြို့ရှိဆိုင်162ဆိုင်နဲ့နေပြည်တော်မန္တလေးရဲ့ဆရှိတဲ့ဒေသ16ခုသို့စီကာလန်3300ကိုရည်ညွန်းစေ4390ချက်နဲ့ရောင်းချပေးထားပါတယ်ဆောင်းစီတွေကိုပြည်ရင်းဈေးကွက်အတွင်းဈေးနှုန်းမြင့်တင်ရောင်းချတာဈေးကစားတာရည်ရွယ်ချက်နဲ့တိုးလောင်တာစားတဲ့မတမာတဲ့လုံဆောင်မှုတွေပြုလုပ်နေသူတွေရှိပါကစားသုံးသူရေးရာဦးစီးဌာနသို့တိုင်ကြားနိုင်ပြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေအရအရေးယူသွားမှာဖြစ်တယ်လို့သိရပါတယ်ရှင်